အားလုံးပဲမင်္ဂလာပါကျွန်တော် ID တုဒ္ဒနီးပညာ channel လေးရဲ့နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးမယ့်အကြောင်းအရာလေးကလည်းကျွန်တော်ဒီ mind day pay ရနေပေါ့နော်ကိုယ့်ရဲ့ဖုန်းနဲ့ကိုဖုန်းဝေဖြည့်ပြီးကမှကျွန်တော် point 3.3 ယူတဲ့နီးလေးကိုပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်ဒီကောင်လေးက free ရတာပေါ့နော်ကျွန်တော်ဒီကိုယ့်ဖုန်းနဲ့ကိုဘေးထည့်လိုက်တာဟာကျွန်တော်ဒီ3ကြက်အထက်ပေါ့နော်ဘေးထည့်လိုက်တာကိုသုံးမှာပဲကိုမှန်ပေါ့နော်အဲ့ဘေးလေးရအဲ့ဒါကြောင့်မလို့ကျွန်တော် point လေးရ free ရတာဖြစ်ပါတယ်ဒါလေးရတော့မတိသေးတဲ့သူတွေပြီးလို့ရှင်မေးနေတဲ့သူတွေပေါ့နော်ကျွန်တော်လဲဒါလေးဆိုရင်တကယ်ဆိုလို့ရှင်လာကွန်ပီတရက်လောက်ကလေးကကျွန်တော်ထည့်ရမယ်တင်ပေးရမယ်ပေါ့နော်ကျွန်တော်လဲမေးနေတယ်ပေါ့နော်ခုချိန်ထိမထည့်ရသေးဘူးကျွန်တော်လဲသတိမရမိဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်လိုမေးနေတဲ့သူတွေသတိမရတဲ့သူတွေရဲ့မတိသေးတဲ့သူတွေအတွက်ဒါရွေးပြီးတင်ဆက်ပေးခြင်းဖြစ်ပါတယ်သိရှိပြီးသားသူတွေအဲ့တော့ဒါကြော်သွားနိုင်ပါတယ်တချို့ဆိုရင်ဒါလာတိုင်းတရက်နေ့ကိုစောင့်စားနေတဲ့သူတွေရှိတော့ပုံမှန်ထည့်နေကြသူတွေအတွက်ကတော့ဒီဗီဒီယိုလေးကတော့ကြော်သွားပြီပါဒါကျွန်တော်လိုတခါတရံမေ့နေတတ်တဲ့သူတွေပေါ့နော်ကျွန်တော်ဆိုရင်အခုမှသတိရပါတော့14ရက်တောင်ရောက်ပြီအခုမှသတိရတယ်ဟိုမေ့နေကြပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်လိုမေ့တဲ့သူတွေလည်းရှိရင်ရှိနိုင်ပါတော့ကျွန်တော်လိုမေ့နေတဲ့သူတွေမသိသေးတဲ့လူတွေရှိလို့ရှင်ဒီဗီဒီယိုလေးကြည့်ရရင်အော်ငါတို့ဒါဒီလိုလေးဒီဟာသေးဦးပဲ point လေး300ရအောင်ပါပဲဖုံးငွေလေးဖြည့်လိုက်အောင်မိုင်းတဲပေးရနေဖုံးငွေလေးဖြည့်လိုက်အောင်ပဲဆိုတော့အတိလေးဝင်လာရလို့ရှင်ကျွန်တော်တင်ရကျိုးနဲ့ပါတယ်မိုင်းတဲပေးတဲ့ကိုကျွန်တော်ငါဘေးဘေးအမေဖြည့်ရမလဲဆိုလို့ရှင်ဘေးဖြည့်ခြင်းလို့ရှင်ကျွန်တော်ဒီမှာဟို KB နဲ့ဆိုရင်လဲပြပါတယ် KB နဲ့ mind tap ပေးပေါ့နော်အချိန်မျိုးကျွန်တော်လဲပြပါတယ် wave ပေးတွေပါရောမရဘူးနော် service ကတော့ free ပါကျွန်တော်ဝန်ဆောင်က free နဲ့လဲပြမှာဖြစ်ပါတယ်တချို့ဆိုရင် line ပေါ်မှာလဲတဲ့သူတွေရှိပေါ့နော်စိတ်မချတာတွေလည်းရှိရယ်စိတ်မချတဲ့သူတွေရှိတယ်ပေါ့နော်ပြီးလို့ရှင်တော့တချို့ကြဟို1000ဟို100တောင်းတာတော့50တောင်းတာတော့ရှိနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကတော့1000ဆို1000လုံးဝဒီတိုင်းလဲပြမှာဖြစ်ပါတယ် KB နဲ့သာရမှာဖြစ်ပါတယ်ဝေးပေးတွေပါလေတခြားဟာတွေမရပါဘူးအဲ့တော့ကျွန်တော်လဲကျင်တယ်ဆိုလို့ရှိရင် mind tap နဲ့ KB လဲကျင်တယ်ဆိုလို့ရှိရင်ကျွန်တော် Viber ဖုန်းနံပါတ်လေးချပေးထားပါမယ်အဲ့မှာ high လိုက်ပါအဲ့တော့ကျွန်တော်ခုတစ်ဆက်သေးသွားလိုက်မှာပေါ့နော်ဒါပြောပြရင်တည်းတချို့ဒါပုံမှန်ယူနေကြသူတွေဒါထည့်တဲ့နီးလေးသိပါတယ်ဒါမသိသေးဘူးတွေကျွန်တော်ထုံးစံတိုင်းပဲပြန်လဲဘေးထည့်တဲ့နီးလေးကိုတစ်ခါရတဲ့အကြောင်းလေးပါကျွန်တော်တစ်ခါလေးမျှဝေးပေးလိုက်ပါမယ်အဲ့တော့ကျွန်တော် mind tap တွေဝင်လိုက်မယ်အဲ့တော့ကျွန်တော် mind tap ပြီးတဲ့ရောက်လာပြီ mind tap ပြီးတဲ့ရောက်လာပြီဆိုတော့ကျွန်တော်ဒီမှာပေါ့နော်ဖုန်းငွေဖြည့်ရဆိုတော့လေးနှိပ်လေရတယ်ဒါမှမဟုတ်ပေါ့လေးနည်းနည်းဆက်တင်လိုက်ရင်လည်းကျွန်တော်ဒီမှာ top app ဆိုတော့လေးရှိပေါ့နော်အဲ့ top app ဆိုလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ကတော့900ကျပ်လောက်ပဲထည့်မယ်ပေါ့နော်အများကြီးမထည့်တော့ပေါ့နော်သူကတော့ထည့်ထည့်ရတယ်ပေါ့နော်ကျွန်တော်900ကျပ်လောက်ပဲထည့်တော့မယ်ထည့်ပြီးကမှ900ဆိုတော့ရွေးမယ်ရွေးပြီးရင်ဆက်လက်လှုပ်ဆောင်ပြီဆိုတော့လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော် password လေးရိုက်ထည့်လိုက်ပါအဲ့ဆိုလေးရိုက်ထည့်ပြီးလို့ရှင်ကျွန်တော် OTP လေးကြားလိုက်မှာတော့အဲ့ဒါဆို OTP လေးထည့်လိုက်မယ်ဒါဆိုတော့ကျွန်တော် 900 ကျပ်ထည့်ပြီးသွားပြီတော့ထည့်ပြီးမူလစာမျက်နှာပြန်သွားပြီးတော့ကျွန်တော်ပြန်ထွက်လိုက်မယ်ပေါ့နော် message ဝင်လာလိမ့်မယ်ကျွန်တော် 900 ကျပ်ထည့်တာပဲရှိသေးပါတော့ point ရတာလေးကိုကျွန်တော်ဝင်မလာသေးဘူးတော့ခဏလေးစောင့်လိုက်မယ်ပြီးရင်ဝင်လာလိမ့်မယ်ကျွန်တော် point 300 point ပေါ့နော်နာလေးဆောင်းလိုက်ပါ ဝင်လာပြီ300 point ဝင်လာပါပြီ ဒီမှာတော့ကိုယ်ကရဲလူကြီးမင်းရဲ့ level point ပေါ့နော် 300 point ကိုကန်ထူးသွားပါပြီပေါ့နော် 666 ပါညာပေါ့နော်ဒါဆိုတော့ကျွန်တော် 300 point ရသွားပြီပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်လိုမေးနေတဲ့သူတွေခုပဲဒါထည့်လိုက်ကြပါအားလုံးကျေးဇူးတင်ပါတယ်